16လောက်ခရေကကျွန်တော်အဲဟိုမဖြစ်ရှာအဝင်ကြီးမှမတော်မတော်လို့ပါဘောနော်လဆတိုင်းလဆတိုင်းကတော့အမေကိုအရင်ဆုံးပေးရပါဘောအမေကိုအရင်ဆုံးကတော့ပြီးတော့မှအိမ်ထွက်လို့ရတဲ့ဝယ်ပြီးတော့မှတချင်းကတော့တည့်တမ်းပဲဟိုစိတ်ပါလို့ရှိရင်ထထရေးလိုက်တီးလိုက်ဆိုတော့လေဟိုစင်းနဲ့ဆုထားတာများတယ်ဗောနော်အတိအကအဲ့ထုတ်ဖို့စင်တမထုတ်ဖို့ကလည်းတကယ်ဖြစ်ဖြစ်နဲ့မလွယ်လို့ဖြစ်နေတယ်ဒီခေတ်ကြီးမှာစပွန်ဆာရှာရတာနဲ့ပြုရှင်ဟို production တစ်ခါတစ်ခါလုပ်လဲလို့ရှိရင်အနည်းဆုံး300လောက်ရှိရတယ်အဲ့လိုမျိုးပေါ့နော်ဆိုတော့စင်ထုတ်ဖို့လည်းမလွယ်ဘူးအဲ့တော့ကြောင့်မလို့ဖြစ်ဖြစ်ချင်းလုပ်နေပါတော့ဆိုတော့ series လည်းဝင်နေဆိုတော့တရှင်ကမလို့ဖြစ်သေးဘူးအခုမှပြန်လုပ်နေဟုတ်အဲ့လိုဆိုတော့ကောင်းတယ်ပေါ့ဆိုတော့ series ကတော့ဒါပြုနေပြောင်းကျွန်တော်တို့ကဒီ series ကြောင့်တကယ်ဝါသနာပါလို့ပေါ့နော်ဝါသနာပါလို့လုပ်ရလဲပါတယ်တို့ဆောင်ဝါသနာပါတယ်ကျွန်တော်လောင်စာစီလင်းသဘောမျိုးပေါ့နော်အဲ့ဒါအရှင်ကတော့အရှင်ကလည်းတူတူပါပဲတရှင်လည်းကိုဝါသနာကို passion project ဆိုတော့လည်းကိုယ့်ကိုထုံးနိုင်ထုတ်ပြီးတော့မှ producer တွေကမှအိုးအဲ့တရှင်လည်းကြက်လိုက်တာရိုက်ပေးမယ်ဆိုတော့မှအဲ့လိုဆိုတော့လည်းကောင်းတာပေါ့အဲ့လိုမဟုတ်ဘူးဆိုတော့ကိုယ့်ကို sponsor ရှာပေါ့ဒါမှမရှာပါဘူးဒီအနုပညာအခုကတော့ဘာပြောဟိုကျွန်တော်လည်းအဖေကိုတက်တည်ပြန်နေခဲ့ပြီပေါ့နော်ထင်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့လည်းဘာပြောအဖေလည်းအားပေးတာပေါ့ဆိုတော့ဒါ조사တင်မှာဒါဆက်조사ပေါ့နော်အမေမျိုးပဲရှိရပါညာပါအဲ့လိုမျိုးဖေးကပြောတာပေါ့ဟိုရင်တော့ဟိုအလုပ်ပဲပလို့စစ်နေတာပေါ့ yes အခုကတော့အမမဟိုကမလို့ပြတော့ဆိုပေမဲ့လည်းဟိုတစ်ဖက်တစ်လမ်းကတော့တန်တန်တလောက်ရသလောက်လောက်ဝိုင်းမျိုးကူညီရပါတော့တော့မှဟိုကျွန်တော်တို့ကျတော့ဒီ page တွေ website တွေပိုင်းတော့ပို့ကျွမ်းတာပေါ့နော် social media ပိုင်းပို့ကျွမ်းတဲ့ကျတော့အဖေတို့အဲ့လိုမျိုးတန်တန်တလောက်အဖေတို့ရဲ့ Tunitunun page ကိုကူညီပေးတယ်အဲဒီဘက်မှာပို့ရှိရများတာပေါ့အနုပညာဘက်ကတော့ဟုတ်ဒီကျွန်တော်ထုတ်ခဲ့သမျှဟာအကုန်လုံးအကော့ကိုလုပ်ခဲ့တဲ့ဟာကြီးပဲဟုတ် yes yes ဟုတ် sponsor ရှာတယ် sponsor နဲ့ sponsor client တွေလောက်တွေလောက်တယ်ပြီးတော့အသင်းထုတ်တယ်ဗောလို့ပြောပါဟုတ်အဖေကတော့အများကြီး ready ပဲဖေကကွန်ယူပဲ ready ပဲဒါပေမဲ့ကျွန်တော်ပွင့်နေပြမယ်ဆိုရင်16လောက်ခရေကကျွန်တော်အဲဟိုမဖြစ်ရှာကွန်ယူမှမတော်အမတော်လို့ပါဗောနော်ဘာပြောဩကိုလည်းကိုချက်ဖို့ကိုရက်တည်နေပြီဆိုပြီးအဲ့ဆိုင်နေပါဟုတ် yes အဖေကတော့အချိန်မီသူကွန်ယူတောင်းလို့ရှိရင်ချက်ချင်းလောက်ပြီးမှာဟုတ်အဲ့လိုကြီးပဲပြောရင်လည်းကျွန်တော်လင်ရန်ကြအောင်မယ်ကျွန်တော်လည်းသုံးတယ်လေအဲ့အဝယ်ရှိရလေဝယ်ခါကြောက်ရှင်ပြင်ပါလေသွားပြီးတော့မှဟောဒါမဲ့အရင်ဆုံးတော့ဟိုလဆတိုင်းလဆတိုင်းကတော့အမေကိုအရင်ဆုံးပေးရပါဘောအမေကိုအရင်ဆုံးကတော့ပြီးတော့မှအိမ်ထွက်လို့ရတယ်ဝယ်ပြီးတော့မှ